โอเคอารมณ์มีแล้วฉันว่าตื่นสุดๆไปเออฉันว่าเกี่ยนี่ผมไม่ได้สับเปลี่ยนจ้าที่ฉันเลิกกันนี่เปลี่ยนเลยปีต่อมาจะสุดเลยไปเนาะเออที่ที่เข้ามาเราฉันว่าลงเกตลิงก์ช่าวแล้วเราต้องการเต็นสักเก็บไปบูเตตัวลิโกทูซานในเกี่ยนแต่กูโกฉันว่าคู่เปลี่ยนมีเราไม่ได้สับเปลี่ยนใช่ไหมที่เราฉันว่าเปลี่ยนมีเราเต็นสักเปลี่ยนสุดละที่เกี่ยนกับที่เอเปรลละเทมาที่เอเปรลนี่เนี่ยทว่าลาบีโร่คอมพลีทเวอร์ชันนี่เนี่ยฉันว่าสอมาพิจารณาจากที่เกี่ยนลิโกช่าวมาการไฟล์เราไปฉันเกมที่คุณลงก็ไม่เสียดีกว่าสอนนายมีเพียบไปไอ้ดอทีวีดีโอเล่มาเราจะนำดีเกมเลียสตอรี่ไลน์ปัญญาโก้จะนำกันนำมาเต็มสเปียถ้าพี่ดอมาดีเกมลีกับพลอตที่เซเว่นซาบุกองวิโดมาสอนลูกองในสุดาโก้ไม่เสียดีกว่าจีอามาเพียบไปไอ้ดอทีเกมลีกับเราจะนำรถแต่ชนิดลุงเอลโล่มาสอนคุณไม่เสียดีจะนำรถ under 18ลงว่ากันแต่ท้ายลีกเอเอไอ้ตัวที่ตัดสอนไม่เกมไม่เพียบไปที่เราต้องเงี้ยจุดนี้ก็ดีเกมลีกสอนพี่ดอมาจะนำรถเซลล์อัมมอฟเพียงในจังหวะเดียวโอเคจะนำรถเกมลีกับพลอตที่ไม่เลี้ยสุดเโอเคเกมนี้อ่ะสามาบ่แต่คราวนี้อ่ะเราดีบัสสเตชั่นตะคุมาปูรออีเดียวก็สิเป็ดละเป็ดเนี่ยมัดยันนี่เด้ทีเราดีปูรอเนี่ยเนี่ยเราป๊อปลูกขอเลยตูก็ยังโหสิทธิ์ถุยปะพี่แล้วมายังโหสิทธิ์ญินนี่ได้เฉยบ่ยาเออปูรออีอ่ะบาลุสิทธิ์ญินอ่ะเลยสรอกตูอัตตะ30จอ30ดีชิ้นนี่ละอยวยมาตูก็ไอ้หนองจักแกပြီးတော့มาไอ้နောက်ပိုင်းမှာဒီတာသမီးเนี่ยယောက်ျားလေးတယောက်မိန်းကလေးတယောက်ဖွားမြင်ခဲ့တယ်။အဲ့ဒီကနေစပြီးတော့มาသူကအယံကိုစီးပွားရေးတွေလည်းကြားတယ်။လူမှုတွေလည်းမဝင်ဆက်တော့ဘူးအသက်တွေလည်းတဖြည်းဖြည်းကြီးလာတယ်။သူမိန်းမနဲ့လည်းအဆင်မပြေတော့ဘူးပေါ့။အဲ့ချိန်မှာပဲသူ့ရဲ့ตาနဲ့သမီးနဲ့နှစ်ယောက်သူကလည်းတော်တော်ကြီးကိုအချိန်နေစိုးနေတဲ့အချိန်မှာရှိတယ်။အဲ့တော့သူ့ရဲ့သမီးလေးရဲ့နာမည်ကအီမားလို့ခေါ်တယ်။အသက်16နှစ်လောက်ရှိပြီးတော့มาသူကအယံကိုဝတဲ့အတွက်ကြောင့်အပေါင်းအသင်းမှာမဝင်ဆံဘူးတဲ့။ဒါကသူ့ရဲ့သမီးလေးရဲ့ program ပေါ့။အဲ့တော့သူ့ရဲ့သားတယောက်ရှိတယ်။သူ့ရဲ့သားနာမည်ကလည်းကျွန်တော်လူကတ်စ်လို့ခေါ်ပြီးတော့အသက်16နှစ်ရှိပြီ။သူကလည်းဒီမူးယစ်ဇေဝါတွေနဲ့နည်းနည်းလေးဆက်နွယ်နေတဲ့ပုံစံမျိုးဖြစ်တယ်ပေါ့။ရဲတွေရဲ့ဂရုတစိုက်ကြည့်နေခြင်းကိုခံရတယ်ပေါ့။အဲ့ဒါလိုမျိုးအထွေထွေပြဿနာတွေဖြစ်နေတဲ့အချိန်မှာသူကအလုပ်ပြုတ်သွားခဲ့တယ်။အဲ့လိုနဲ့သူကအရန်ကိုစိတ်ထဲကျပြီးတော့မှသူ့ရဲ့ဘဝကြီးကိုစိတ်ကုန်ပြီးတော့ဒီဘတ်စတေရှင်လေးမှာသူကထိုင်နေခဲ့တယ်။ဘတ်စတေရှင်မှာထိုင်နေတုံးမှာပဲသူ့ရဲ့ရှေ့ကနေငယ်ရွယ်နုပြိုပြီးတော့มาတွက်လက်တဲ့ဒီငယ်ငယ်ရွယ်ကောင်လေးတကောင်ကဖုံးဆက်ရင်းနဲ့ကားလမ်းကိုဖြတ်ကူးတယ်။သူကကားလာတာကိုမမြင်ဘဲနဲ့သူကားလမ်းကိုဖြတ်ကူးမိတဲ့အခါမှာသူကအက်ကောင်လေးကိုကယ်တင်လိုက်တယ်ပေါ့။တို့ပြင်မဲ့လေးကောင်လေးကအသက်ဘေးကင်းသွားပြီမဲ့လေသူကတော့ဒီကားတိုက်ပြီးတော့มาတေးသွားခဲ့တယ်။သူတေးရနေပြီးတော့ပြန်ပြီးနိုးထလာတဲ့အခါမှာတော့သူကလုံးဝကိုထူးဆန်းတဲ့နေရာတစ်ခုကိုရောက်နေခဲ့တယ်။အဲဒီမှာဒီဥရူရာလို့ခေါ်တဲ့နတ်သမီးတစ်ပါးကနေသူ့ကိုလာပြီးစကားပြောတယ်။ဒီလူတရားကိုကယ်တင်လိုက်တာတော့ကောင်းတယ်ဒါပေမဲ့ဒီလူကတည်တည်နဲ့သူမို့လို့သူကတက်ကြတာဒါပေမဲ့သင်ကကယ်တင်လိုက်တဲ့အတွက်ကြောင့်မို့လို့အဲနည်းနည်းလေးပြဿနာလေးဖြစ်သွားခဲ့တယ်ပေါ့ဒါကြောင့်မို့လို့ဒီပေါင်းဆိုတဲ့ပိုးတော်ကတည်သွားပြီမဲ့လေသူ့ရဲ့ဝိညာဉ်ကသူကယ်လိုက်တဲ့လူငယ်လေးရဲ့ခန္ဓာကိုယ်မှာသွားပြီးတော့မှဒီအသက်ရှင်ခွင့်ရခဲ့တယ်မျိုးစုလက်တွေကိုဘဝအသက်တစ်ခုပြန်ပြီးတော့မှရှင်သန်ခဲ့ပြီမဲ့လေသူက3မျိုး3ဆလောက်ကမယ်အဲ့ဒီ3မျိုး3ဆကဘာလဲဆိုတော့ဒီ mission 3ခုပေါ့ဒါကတော့သူ့ရဲ့မိန်းမ net line လို့ခေါ်တဲ့သူ့ရဲ့မိန်းမအဖွားကြီးကိုလည်းတခြားအိမ်နောက်ဘက်တစ်ယောက်နဲ့ပေးတွေးဖို့ကူညီပေးရမယ်နောက်ပြီးတော့သူ့ရဲ့သမီးကိုလည်းဝိတ်ကြပြီးတော့မှဒီအပေါင်းအသင်းတွေပြန်ပြီးတော့မှဝန်ဆန့်ဖို့ဒီလုပ်ပေးရမယ်သူ့ရဲ့သားကိုလည်းဒီဆေးတွေပိုင်းပြတ်သွားပြီးတော့မှကောင်းမွန်တဲ့ဘဝတစ်ခုရောက်ဖို့သူကပြန်လုပ်ပေးရမယ်ပေါ့အဲ့ဒီ mission 3ခုသူ့မှာရှိခဲ့အဲ့တော့ chapter 1 my new body ဆိုပြီးတော့စလိုက်တာနဲ့ຫນွေຊູ້ສູ່ແດ່ກອງລີ້ເພົ່າໂອ້ຕົວຍາດວ່າໄດ້ຕົວອ້າຍຫງເຫຍຍນຸປິໂອແດ່ເພົ່າໂຕກໍໂຕແລ້ວບໍ່ຢູ່ຫນາຍລາວອອກຜິດວ່າໄດ້ບໍດີກອງລີ້ກະດີອ້າຍມາໂຕແຮ່ດີມີດ້ວຍແດ່ໂຕແຮ່ບໍ່ປິວ່າມາແລ້ວມຽບາຕະມີແດ່ຫນ້າຍောက်ແດ່ຫນີຢາແດ່ຈ້າງມາຕົວແດ່ຄາມາໂຕແຮ່ຕາລູຄັດສໂຕນອກໂຕແຮ່ຕະມີອີມາໂອແລ້ວປ່ຽນດ້ວຍແດ່ນາປີໂຕກໍຕະພັດແຕ່ຈိတ်ໃຈຫນີແດ່ດີຊູ້ສູ່ແດ່ກອງມາລີ້ດີສາແຕ່ຜິດບໍດີສາລາຍຍາອະຊີຊໍອາມແຊັບຕາຕະຄູຈင်းສີອະໄລກໍເຕງກະດີສາລີ້ດີຜັດຍິນແດ່ມາဒီရွေးချယ်ပြီးတော့มาสอดตัวมาဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့ကဒီ game layer story line လေးကိုသဘောချကြလိုက်မယ်လို့ထင်တယ်ကျွန်တော်အရင်ကလည်းတင်ဆက်ပေးခဲ့ဘူးတဲ့ game ပါပဲဒီတော့ဒီ game layer download link ကိုကျွန်တော်ဒီ video ရဲ့အောက်က comment မှာကျွန်တော်ချပေးထားပါတယ်မိတ်ဆွေတို့စောကြည့်လိုက်ကြပါဗျာအားလုံးပဲ see you ပါကျွန်တော်တို့နောက် video တစ်ပုဒ်နဲ့ပြန်တွေ့ကြပါဘောနော်